ပထမဆုံးစာနဲ့လေးကိုကြည့်လိုက်အောင်လမ်းလျှောက်ခြင်းကကျန်းမာရေးအတွက်ကောင်းတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက walking is good for your hair လို့ပြောလို့ရတယ် walking is good for your hair ပေါ့နော်အဓိပ္ပာယ်ကတော့လမ်းလျှောက်ခြင်းကကျန်းမာရေးအတွက်ကောင်းတယ်လို့ပြောတာပဲဖြစ်ပါတယ်စာဖတ်ခြင်းကကောင်းတဲ့အလေးကျင့်တစ်ခုဖြစ်တယ်စာဖတ်ခြင်းကကောင်းတဲ့အလေးထားတစ်ခုဖြစ်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက reading is a good habit လို့ပြောလို့ရတယ် reading is a good habit ပေါ့နော်အဓိပ္ပာယ်ကတော့စာဖတ်ခြင်းကကောင်းတဲ့အလေးကျင့်တစ်ခုဖြစ်တယ်လို့ပြောတာပဲဖြစ်ပါတယ်မြန်မာနိုင်ငံကအရှေ့တောင်အာရှမှာတည်ရှိရလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက Myanmar is situated in Southeast Asia လို့ပြောလို့ရတယ် Myanmar is situated in Southeast Asia ပေါ့နော်အဓိပ္ပာယ်ကတော့မြန်မာနိုင်ငံကအရှေ့တောင်အာရှမှာတည်ရှိရလို့ပြောတာပဲဖြစ်ပါတယ်လူတိုင်းအစားအစာလိုအပ်တယ်လူတိုင်းအစားအသောက်လိုအပ်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက everybody need food လို့ပြောလို့ရတယ် everybody need food ပေါ့နော်အဓိပ္ပာယ်ကတော့လူတိုင်းအစားအစာလိုအပ်တယ်လို့ပြောတာပဲဖြစ်ပါတယ်သူမအပြုံးလေးက agent တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကher smile is painful လို့ပြောလို့ရတယ် her smile is painful ပေါ့နော်အဓိပ္ပာယ်ကတော့သူမအပြုံးလေးက agent နေလို့ပြောတာပဲဖြစ်ပါတယ်မြန်မာအမျိုးသမီးအားလုံးဟာစက်တည်ရှိတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက all of Myanmar women are grateful လို့ပြောလို့ရတယ် all of Myanmar women are grateful ပေါ့နော်အဓိပ္ပာယ်ကတော့မြန်မာမိန်းကလေးအားလုံးကစက်တည်ရှိတယ်လို့ပြောတာပဲဖြစ်ပါတယ်အမြဲတမ်းအမှန်တရားကိုပြောပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက always tell the truth လို့ပြောလို့ရတယ် always tell the truth ပေါ့နော်အဓိပ္ပာယ်ကတော့အမြဲတမ်းအမှန်တရားကိုပြောပါလို့ပြောတာပဲဖြစ်ပါတယ်ငါမေအကြောင်းကိုလုံးဝမသိချင်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I don't want to know about you at all လို့ပြောလို့ရတယ် I don't want to know about you at all ပေါ့နော်အဓိပ္ပာယ်ကတော့ငါမေအကြောင်းကိုလုံးဝမသိချင်ဘူးလို့ပြောတာပဲဖြစ်ပါတယ်မင်းမိဘနှစ်ပါးကိုမင်းဂယူးဆိုင်တဲ့နေပေါ့နော်မင်းရဲ့မိဘနှစ်ပါးကိုဂယူးဆိုင်တဲ့နေလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက you should take care of your parent လို့ပြောလို့ရတယ် you should take care of your parent ပေါ့နော်အဓိပ္ပာယ်ကတော့မင်းမိဘနှစ်ပါးကိုဂယူးဆိုင်တဲ့နေလို့ပြောတာပဲဖြစ်ပါတယ်မင်းအင်္ဂလိပ်စာလေ့လာတဲ့နေလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက you should study English လို့ပြောလို့ရတယ် you should study English ပေါ့နော်အဓိပ္ပာယ်ကတော့မင်းအင်္ဂလိပ်စာလေ့လာတဲ့နေလို့ပြောတာပဲဖြစ်ပါတယ်ငါတို့နဲ့ပူးပေါင်းပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက join with us လို့ပြောလို့ရတယ် join with us ပေါ့နော်အဓိပ္ပာယ်ကတော့ငါတို့နဲ့ပူးပေါင်းပါကျွန်တော်တို့နဲ့ပူးပေါင်းပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အမဲသားမစားဘူးငါအမဲသားမစားဘူးလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက I don't eat beef လို့ပြောလို့ရတယ် I don't eat beef ပေါ့နော်အဓိပ္ပာယ်ကတော့ကျွန်တော်အမဲသားမစားဘူးငါအမဲသားမစားဘူးလို့ပြောတာပဲဖြစ်ပါတယ်သွားပြီးတော့စားကြည့်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက go and eat လို့ပြောလို့ရတယ် go and eat ပေါ့နော်အဓိပ္ပာယ်ကတော့သွားစားကြည့်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အချစ်တူတွေမလို့ချင်ဘူးကျွန်တော်အချစ်တူအချစ်ရောင်တွေမလို့ချင်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I don't want fake love လို့ပြောလို့ရတယ် I don't want fake love ပေါ့နော်အဓိပ္ပာယ်ကတော့ကျွန်တော်အချစ်တူအချစ်ရောင်တွေမလို့ချင်ဘူးလို့ပြောတာပဲဖြစ်ပါတယ်တခြားသူတွေကျွန်တော်ဘယ်လိုထင်မလဲဆိုတာဂရုမစိုက်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I don't care what other think about me လို့ပြောလို့ရတယ် I don't care what other think about me ပေါ့နော်အဓိပ္ပာယ်ကတော့တခြားသူတွေငါ့ကိုဘယ်လိုထင်မလဲဆိုတာငါဂရုမစိုက်ဘူးလို့ပြောတာပဲဖြစ်ပါတယ်ငါ့ကိုထပ်ပြီးတော့မလှည့်စားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't cheat me anymore လို့ပြောလို့ရတယ် don't cheat me anymore အဓိပ္ပာယ်ကတော့ငါ့ကိုထပ်ပြီးတော့မလှည့်စားပါနဲ့လို့ပြောတာပဲဖြစ်ပါတယ်ငါဒီမှာထပ်ပြီးတော့အလုံးမလုံးနိုင်တော့ဘူးကျွန်တော်ဒီမှာထပ်ပြီးတော့အလုံးမလုံးနိုင်တော့ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I can't work here anymore လို့ပြောလို့ရတယ် I can't work here anymore အဓိပ္ပာယ်ကတော့ငါဒီမှာထပ်ပြီးတော့အလုံးမလုံးနိုင်တော့ဘူးလို့ပြောတာပဲဖြစ်ပါတယ်သူကချင်းသေးတဲ့ကောင်လိုပဲရဲရဲနေလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက he is brave as lion လို့ပြောလို့ရတယ် he is brave as lion အဓိပ္ပာယ်ကတော့သူကချင်းသေးတဲ့ကောင်လိုပဲရဲရဲနေလို့ပြောတာပဲဖြစ်ပါတယ်ကျမ်းမြေပေါ်မှာမထိုင်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't sit on the floor လို့ပြောလို့ရတယ် don't sit on the floor အဓိပ္ပာယ်ကတော့ကျမ်းမြေပေါ်မှာမထိုင်ပါနဲ့လို့ပြောတာပဲဖြစ်ပါတယ်မင်းရဲ့စိတ်ခံစားမှုတွေကိုထိန်းချုပ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက control your emotion လို့ပြောလို့ရတယ် control your emotion အဓိပ္ပာယ်ကတော့မင်းရဲ့စိတ်ခံစားမှုတွေကိုထိန်းချုပ်ပါလို့ပြောတာပဲဖြစ်ပါတယ်ခဏလောက်စောင့်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက wait for a moment လို့ပြောလို့ရတယ် wait for a moment ပေါ့နော်အဓိပ္ပာယ်ကတော့ခဏလောက်စောင့်ပါခင်ဗျာလို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုမေးခွန်းလေးတစ်ခုလောက်မေးချင်တယ်ကျွန်တော်ခင်ဗျားကိုမေးခွန်းတစ်ခုလောက်မေးချင်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I want to ask you one question လို့ပြောလို့ရတယ် I want to ask you one question ပေါ့နော်အဓိပ္ပာယ်ကတော့
ကျွန်တော်ခမရကိုမေးခွန်းလေးတစ်ခုလောက်မေးချင်တယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တငယ်ချင်းအများစုဟာကျောင်းဆရာတွေဖြစ်ကြပါတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက most of my friends are teacher လို့ပြောလို့ရတယ် most of my friends are teacher ပေါ့နော်အဓိပ္ပာယ်ကတော့ကျွန်တော်ရဲ့တငယ်ချင်းအများစုဟာကျောင်းဆရာတွေဖြစ်ကြပါတယ်လို့ပြောတာပဲဖြစ်ပါတယ်တေးသေးချာချာဖွင့်မှာဂရုစိုက်ဖွင့်မှာလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက open carefully လို့ပြောလို့ရပါတယ် open carefully ပေါ့နော်အဓိပ္ပာယ်ကတော့တေးသေးချာချာဖွင့်မှာဂရုစိုက်ဖွင့်မှာလို့အဓိပ္ပာယ်ရပါတယ်ကျွန်တော်ခမရကိုစိတ်မဆိုးပါဘူးငါမင်းကိုစိတ်မဆိုးပါဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I am not angry with you လို့ပြောလို့ရတယ် I am not angry with you အဓိပ္ပာယ်ကတော့ငါမင်းကိုစိတ်မဆိုးပါဘူးလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အဲ့ဒီစာအုပ်ကိုဖတ်ဖူးတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I have read that book လို့ပြောလို့ရတယ် I have read that book ပေါ့နော်အဓိပ္ပာယ်ကတော့ကျွန်တော်အဲ့ဒီစာအုပ်ကိုဖတ်ဖူးပါတယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အဲ့ဒီစာအုပ်ကိုမဖတ်ဘူးသေးဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I haven't read that book yet လို့ပြောလို့ရတယ် I haven't read that book yet ပေါ့နော်အဓိပ္ပာယ်ကတော့ကျွန်တော်အဲ့ဒီစာအုပ်ကိုမဖတ်ဘူးသေးဘူးလို့ပြောတာပဲဖြစ်ပါတယ်ဒီကိုကျွန်တော်6နာရီမထိုးခင်လာပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက come here before 6လို့ပြောလို့ရတယ် come here before 6ပေါ့နော်အဓိပ္ပာယ်ကတော့ဒီကို6နာရီမထိုးခင်လာခဲ့ပါလို့ပြောတာပဲဖြစ်ပါတယ်ဘာဖြစ်တာလဲလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကwhat happened လို့ပြောလို့ရတယ် what happened မှာအဓိပ္ပာယ်ကတော့ဘာဖြစ်တာလဲဆိုပြီးတော့ပြောတာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးဒီလောက်ပါပဲမင်းတို့ဒီဗီဒီယိုကြည့်ပြီးလို့မိတ်ဆွေတို့အတွက်အကျိုးသုံးတရားရှိရလို့ခံစားရတယ်ဆိုရင်ကျွန်တော် channel လေးကို like and subscribe လုပ်